အခြေရတော့အမေရိကန်နဲ့အမေရိကန်မတည်သေးပါဘူးအဲ့လိုမျိုးအခုအလုပ်ကိစ္စတွေရောဒီကျောင်းကိစ္စတွေရောမေရိအားလုံးတော့ balance နေအောင်လုပ်သွားပါမယ်ရှင်ဟုတ်အမေရိကန်ဂျပန်နဲ့တော့မကြိုက်ဘူးဘယ်လိုပြောမလဲဟိုတို့ရကြတော့ဂျပန်မှာကြတော့ lady first ကတိတ်မရှိဘူးနော်ဆိုတော့တိတ်တော့တဘုံမကြမေရိကန်အကြီးကမေရိမေရိအနေနဲ့မေရိအားကိုရတဲ့လူမေရိယုံကြည်ရတဲ့လူကိုမေရိပို့ပြီးတော့လက်တွဲချင်ပါတယ်ဟုတ်အခုနပြောခဲ့လို့ပေါ့နော်မေရိကိုအဲ့လိုဂယူဆိုင်ပြီးတော့အဲ့လိုအထူးသဖြင့်မေရိကိုနားလဲပြီးရဲ့လူတခြားအရာတွေချက်အဲ့လိုမျိုးဘယ်မှာယောက်ျားလေးကောင်းတဲ့ယောက်ပြီးတိုင်းရပါတယ်ဟုတ်မရာ relationship တခုကိုမရီဟိုဖြစ်တယ်ဆိုရင်အိမ်တောင်ပြုတ်ရချင်းစဉ်းစားရဆိုတော့ relationship တခုဒီအိမ်တောင်ဖက်ယူချင်အရာလို့မရီကတော့ယူဆပါတယ်ဟုတ်ကဲ့နိုင်ငံသားမှနေရဆိုပေမဲ့မရီကဒီဂျပန်မှာဆိုတော့ဒီ culture ဟာ asia asia ချင်းချင်းတော့တူရဲအမေရိကတို့ဘာလို့ဆိုတော့ပွင့်လင်းနေပေါ့နော်မရီတို့ဒီဂျပန် culture ကပို့ပြီးတော့နည်းနည်း high လုပ်တဲ့ပုံစံဆိုတော့တိတ်ပြီးတော့ကွာတော့မရှိဘူးဒီရန်ကွာပူပြီးတော့ပွင့်လင်းမယ်ထင်တယ်ဟုတ်ဟုတ်ကဲ့မေရီအခုလောလောဆယ်တော့ဒီတခြင်းလေးရော accident တခြင်းလေးလည်းထွက်သွားပေးရအားပေးအတွက်ကျေးဇူးတင်ပါတယ်နောက်ထပ်မဲ့တခြင်းလေးတွေလည်းမေရီတခြင်းတွေအခုတည်းကစရည်ပေါ့စဆူပါတော့မယ် album ထဲမှာထည့်ဖို့ပါအဲ့အတွက်လည်းမေရီစောင့်နေပေးပါလို့ပြော်မေရီ show ပွဲလည်းဆိုသွားပါမယ်အဲ့အတွက်လည်းမေရီလာပြီးတော့အားပေးပါလို့ကျွန်တိုင်းလည်းရိုက်ဖို့ရှိပါရဲ့အဆင်မပြေလည်းခွင့်လို့တိခတ်မိပါလို့အပိတ်အတွက်မြင်စစ်စစ်မှရှင့်